ကျွန်တော်တို့ပိုပြီးအသေးစိတ်ဆက်ပြောကြည့်အောင်မီမိုင်းဒါမှမဟုတ်မီနီဒိုင်မန်မိုင်းဆိုတာရုရှားနိုင်ငံအရှေ့ပိုင်းစိုက်ဘီးရီးယားဒေသကစာခါသမရနိုင်ငံမီနီမြို့မှာတည်ရှိပါတယ်။ Okay ဒီတွင်းကြီးကို1955ခုနှစ်မှာဆိုဗီယက်ဘူမိဗေဒပညာရှင်တွေကစတင်တွေ့ရှိခဲ့တာဖြစ်ပြီး1959ခုနှစ်မှာစတင်တူဖော်ခဲ့တာပါ။သူ့ရဲ့အရွယ်အစားကတော့တကယ်ကိုမယုံနိုင်စရာပါပဲ။အချင်းက1200မီတာ3900ပေရှိပြီးအနက်က925မီတာ1922ပေထိရှိပါတယ်။ကမ္ဘာပေါ်မှာလူလုံးတူဖော်ခဲ့အကြီးဆုံးသောတွင်းတွေကတစ်ခုဖြစ်ပါတယ်။ဒါပေမဲ့ဒီတွင်းကိုတူဖော်ရတာလွယ်ကူတဲ့ကိစ္စမဟုတ်ပါဘူး။ဘာလို့လဲဆိုတော့စိုက်ဘီးရီးယားဒေသကရာသီဥတုကတအားကိုပြင်းထန်လို့ပါ။တနက်ကို9လလောက်နှင်းခဲနေတဲ့ရေပြင်းမီပါမာဖရော့စ်ပေါ်မှာအလုပ်လုပ်ရတာဖြစ်ပါတယ်။အဲ့ဒီမှာစက်ပစ္စည်းတွေရဲ့စီးတဲ့တာယာတွေဟာအေးခဲပြီးကျိုးပစ်ကုန်လာမျိုးတွေဖြစ်တတ်တဲ့အကြောင်းညဘက်ဆိုရင်စက်ကီရီယာအားလုံးကိုအုပ်ထားခဲ့ရပြီးရေတွေကိုအကြီးဖြောဖို့အတွက်ကိုတောင် check engine တွေကိုအသုံးပြုခဲ့ရပါတယ်။ဒီလိုအခက်အခဲတွေကြားကနေပဲ1960ပြည့်လို့နှစ်မှာတနက်ကိုစိန်ကာရတ်30သန်းလောက်ထုတ်လုပ်နိုင်ခဲ့တာပါ။နောက်ထပ်စိတ်ဝင်စားစရာအချက်တစ်ခုကတော့ဒီတွင်းကြီးရဲ့အပေါ်နားကလေပိုင်နက်ကိုလေရင်ရဟိတ်တွေပြန်တန်းဖို့ပိတ်ပင်ထားပါတယ်။ဘာဖြစ်လို့လဲဆိုတော့တွင်းကြီးရဲ့ပုံတံကြောင့်အဲ့ဒီနေရာမှာလေစည်းကြောင်းတွေအောက်ဘက်ကိုဆွဲချတဲ့ပုံစံမျိုးဖြစ်ပေါ်စေနိုင်တယ်လို့ကောလာဟာလာတွေရှိခဲ့ဘူးလို့ပါပဲ။ကဲမြက်လက်ပြင်မှာတူးဖော်တဲ့ open pit mining လုပ်ငန်းကိုတော့2000ခုနှစ်မှာရပ်ဆိုင်းခဲ့ပြီးမြင်အခုချိန်ထိကိုညောက်လွိုင်ကောင်းရင်နဲ့စိန်တူးဖော်မှုလုပ်ငန်းတွေကိုဆက်လက်လုပ်ဆောင်နေသေးပဲဖြစ်ပါတယ်။ဒီတော့ Mirani Mine ဟာကြီးမားတဲ့သမိုင်းနဲ့ engineer စိန်ခေါ်မှုတွေကိုကိုစားပြုနေတဲ့ကမ္ဘာအမွေအနှစ်တစ်ခုအဖြစ်ရှိနေသေးပါပဲလို့ပြောချင်ပါတယ်။